မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ခန္ဓာကိုယ်အစိတ်ပိုင်းများနဲ့ဆိုင်တဲ့ English ဝါဒများအကြောင်း Part 4လေးပဲဖြစ်ပါတယ်အရှိက Part 1 2 3ကိုတော့ဒီဗီဒီယိုရဲ့ description ထဲမှာထည့်ပေးထားပါတယ် Okay စလိုက်ရအောင်ပထမဆုံးတစ်လုံးကတော့လက်မောင်းကို English လို့ ARM arm လက်မောင်း ARM လက်မောင်းပြန်ပေါင်းကြည့်မယ် ARM arm လက်မောင်းရမလားလက်နဲ့ခန္ဓာကိုယ်ရဲ့ကြားထဲမှာဂျိုင်းကြားဆိုတာရှိတယ်ဂျိုင်းကို English လို့ ARMPIT armpit ဂျိုင်းကြားပေါ့ ARMPIT armpit ဂျိုင်းပြန်ပေါင်းကြည့်မယ် ARMPIT armpit ဂျိုင်းကိုယ့်ဘာသာကိုလေးပေါင်းကြည့်ပါဦး Okay နောက်တစ်လုံးကြည့်ရအောင်နောက်တစ်လုံးကတော့တထောင်စစ်ကို English လို့ ELBOW elbow တထောင်စစ် ELBOW elbow တထောင်စစ်ပြန်ပေါင်းကြည့်မယ် ELBOW elbow တထောင်စစ်နောက်တစ်လုံးကတော့လက်ဖြံကို English လို့ FOREARM forearm လက်ဖြံ FOREARM forearm လက်ဖြံပေါင်းကြည့်မယ် FOREARM forearm လက်ဖြံကိုယ့်ဘာသာကိုလေးတစ်ခေါက်ပေါင်းကြည့်ပါဦး forearm လက်ဖြံရမယ်နော်နောက်တစ်လုံးကတော့လက်ကောက်ဝတ်ကို English လို့ WRIST wrist လက်ကောက်ဝတ် WRIST wrist လက်ကောက်ဝတ်ပြန်ပေါင်းကြည့်မယ် WRIST wrist လက်ကောက်ဝတ်ရမယ်နော်နောက်တစ်လုံးကိုဆက်ကြည့်ရအောင်နောက်တစ်လုံးကတော့အခုပုံထဲမှာမြင်ရတဲ့လက်ဒီလက်ကို English လို့ HAND hand လက် HAND hand လက်ပေါင်းကြည့်မယ် HAND hand လက် Okay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကလက်မှာလက်ဖွားဆိုတာရှိတယ်လက်ဖွားကို English လို့ PALM palm လက်ဖွား PALM palm လက်ဖွားပြန်ပေါင်းကြည့်မယ် PALM palm လက်ဖွားရမယ်နော်နောက်တစ်လုံးကတော့လက်ချောင်းလေးတွေရှိတယ်လက်မှာလက်ချောင်းဆိုတာရှိတယ်လက်ချောင်းကို English လို့ FINGER finger လက်ချောင်း FINGER finger လက်ချောင်းပြန်ပေါင်းကြည့်ပါဦး FINGER finger လက်ချောင်းရမယ်နော်လက်ချောင်းမှာလက်မဆိုတာရှိတယ်လက်မကို English လို့ THUMB thumb လက်မ THUMB thumb လက်မပြန်ပေါင်းကြည့်မယ် THUMB thumb လက်မရမယ်နော်နောက်တစ်လုံးကတော့လက်မရဲ့ဘေးနားမှာရှိတဲ့လက်ညိုးကို English လို့ INDEX index FINGER finger index finger လက်ညိုးပြန်ပေါင်းကြည့်မယ် INDEX index FINGER finger index finger လက်ညိုးအတူတူပေါင်းကြည့်ရအောင် INDEX index FINGER finger index finger လက်ညိုးရဲ့ဘေးမှာတော့လက်ကလေးဆိုတာရှိတယ်လက်ကလေးကို English လို့ MIDDLE middle FINGER finger middle finger လက်ကလေး MIDDLE middle FINGER finger middle finger လက်ကလေးအတူတူပေါင်းကြည့်မယ်နော် MIDDLE middle FINGER finger middle finger လက်ကလေးပြီးရင်တော့လက်တကြွယ်ဆိုတာရှိတယ်လက်တကြွယ်ကို English လို့ RING ring FINGER finger ring finger လက်တကြွယ် RING ring
finger finger ring finger လက်တကြွယ်ပြန်ပေါင်းကြည့်မယ် ring finger finger ring finger လက်တကြွယ်နောက်တစ်လုံးကတော့လက်တန်းကိုတော့ little finger little finger လက်တန်းlittle finger little finger လက်တန်းပြန်ပေါင်းကြည့်ရအောင် little finger little finger လက်တန်းလက်ချောင်းတွေမှာလက်သေးဆိုတာရှိတယ်လက်သေးကို English လို့ nail nail လက်သေးnail လက်သေးပြန်ပေါင်းကြည့်မယ် nail nail လက်သေး Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေလိုက်ပြောကြည့်ရအောင်အတူတူလိုက်ဆိုပေးနော်ပထမဆုံးတစ်လုံးကတော့လက်မောင်းကို English လို့ arm နောက်တစ်လုံးကတော့လက်နဲ့ခန္ဓာကိုယ်ရဲ့ကြားထဲမှာရှိတဲ့ဂျိုင်းကြားကို English လို့ armpit ဂျိုင်းပြန်ပြောကြည့်မယ် armpit ရမယ်နော်နောက်တစ်လုံးကတော့တထောင်စစ်ကို English လို့ elbow ပြောကြည့်ပါဦး elbow ပြောကြည့်ပါ elbow မြန်မာလိုကတထောင်စစ်နောက်တစ်လုံးဆက်ကြည့်ရအောင်နောက်တစ်လုံးကတော့လက်ဖြံကို English လို့ forearm ပြန်ပြောကြည့်မယ် forearm မြန်မာလိုကလက်ဖြံနောက်တစ်လုံးကိုကြည့်မယ်နောက်တစ်လုံးကတော့လက်ကောက်ဝတ်ကို English လို့ wrist ပြောကြည့်ပါ wrist ကိုယ့်ဘာသာကိုလေးပြောကြည့်ပါဦးမြန်မာလိုလက်ကောက်ဝတ်ရမယ်နော်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့လက်ကို English လို့ hand ပြောကြည့်ပါဦး hand လက်လို့ပြောလိုက်ရင်လက်ဖွားဆိုတာရှိတယ်လက်ဖွားကို English လို့ palm ပြောကြည့်ပါဦး palm လက်မှာလက်ချောင်းဆိုတာရှိတယ်လက်ချောင်းကို English လို့ finger ပြောကြည့်ပါ finger လက်ချောင်းမှာလက်မဆိုတာရှိတယ်လက်မကို English လို့ thumb ပြောကြည့်ပါ thumb ရမယ်နော်လက်မရဲ့ဘေးနားမှာလက်ညိုးဆိုတာရှိတယ်လက်ညိုးကို English လို့ index finger ပြောကြည့်ပါ index finger လက်ညိုးရဲ့ဘေးနားမှာလက်ခလဲဆိုတာရှိတယ်လက်ခလဲကို English လို့ middle finger ပြောကြည့်ပါဦး middle finger လက်ခလဲပြီးရင်တော့လက်တကြွယ်ကို English လို့ ring finger ပြန်ပြောကြည့်မယ် ring finger လက်တကြွယ်ရဲ့ဘေးနားမှာနောက်ဆုံးတစ်ချောင်းကတော့လက်တန်းကို English လို့ little finger ပြောကြည့်ပါ little finger နောက်ဆုံးတစ်လုံးကတော့လက်ချောင်းတွေမှာရှိတဲ့လက်သေးကို English လို့ nail ရမယ်နော်ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးနော်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးနော် Okay K Zee Facebook နဲ့ YouTube channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်